လိအငိုက်အလင်းတစ်စက်ပတ်ဝန်းကျင်တောတောင်တွေနဲ့စမ်းချောင်းဆက်ကြောက်တုံးကြီးတွေနာအထီးထီးငြိမ်သက်ရင်တည်ငြိမ်နေတဲ့စိတ်ကတစ်ဖက်ကလူမြင်ကျဲတယ်တကူတဲ့ကြီးမှိုင်မြင်မိခဲ့တမာရီတီးနေတယ်လို့ခန္ဓာကိုယ်မလုံမရှက်အဝေးကပြေးလွှားဆော့ကစားတဲ့တွေငါးဖမ်းသူလူငယ်တချို့ရဲ့ပျော်ရွှင်ကြည်နူးတဲ့တွေအိမ်မက်တဲ့ကိုယ်နဲ့မဆိုင်တယ်လို့ပေါ်လာတယ်ဘေးကရောင်စင်လှိုင်းတွေတစ်ဖြက်ဖြက်မြို့မှိုင်းနဲ့ညီညိုရောင်တိမ်တဲ့ကြီးတွေကြားလူဟာသေးကျုံလာရမယ်အစားတဖြည်းဖြည်းကြီးထွားပုံထီးကျန်ဆန်လာအာတီနာနတ်သမီးကအတွင်းစည်းကငေးကြည့်ခံစားမှုဆက်ဝန်းစိတ်ပလာနေတယ်တဖြည်းဖြည်းတောက်ပလာနေတဲ့နျူထရွန်ကျဲလို့စမ်းချောင်းလေးဟာအပြာနုရောင်တန်းလာတယ်အထီးနေထိုင်မှုခဏအတွင်းလင်းလက်တဲ့စာသားတွေမြူစ်နတ်ငယ်တွေရဲ့ဂီတတွေစัจ java ကြီးစတင်မွေးပါမှုတွေပြန့်ကျဲနေတဲ့ရေတကုံပေါ်ပြန်တန်းနေတဲ့ငှက်တွေအဆုံးမမြင်ရတဲ့ပျော်ရွှင်မှုပီတိခဏရဲဝံ့မှုနောက်ကျော်တဲ့အေးစိတ်မိမြုံသွားကြရငမုံရောက်